စစ်တပ်ကငဟိုထဲမှာစာရေးတည်ပါတယ်အချင်းကြီးကဆိုးဆိုးဝါးဝါးနဲ့အခုလိုနှိမ့်ကြလာနေတဲ့အနေထားမှာဒီဘက်ကအဖွဲ့တွေကမြင့်တက်လာတော့ကြတော့သူတို့ဘလို့ပဲချင်းချင်းဘယ်ကောင်းကြီးပဲလာလာဘလို့တိုင်းမှုမကားလို့ပဲအရင်တော့ဗေဒေတာကိုဘလို့ပဲကြွန့်ကျင်ကကြွန့်ကျင်ကအခုကခံနေရတာကြီးပဲပေါ့နော်အဲ့တော့မင်္ဂလာပါဘုန်းကြီးဟုတ်ကဲ့မင်္ဂလာပါဆရာဒီတစ်ပတ်ထူးခြားတဲ့သတင်းတွေရမှာပေါ့เนาะကျွန်တော်သိကျင်တဲ့ချက်လက်လေးကိုထုတ်နှုတ်ပြီးတော့ဘုန်းကြီးကိုမေးချင်တာပေါ့ဟုတ်ကဲ့ဒီတစ်ပတ်မှာဆိုရင်ကျွန်တော်တို့ဒီမင်းအွန်လိုင်းရဲ့စစ်တက်ကပေါ့เนาะစက္ကစားနေပြီးတော့လက်နဲ့ချတဲ့အညံ့ခံတဲ့စစ်သားတွေများလာပေါ့အဲအဲ့လိုလက်နဲ့ချပြီးတော့အညံ့ခံတဲ့စစ်သားတွေများလာတဲ့အတွက်ကြောင့်မင်းအွန်လိုင်းကနေပြီးတော့အခုနအနိကက်ကြီးကြက်ကိုကွဲဖို့အဲဒါမျိုးမဖြစ်အောင်မဖြစ်အောင်ပေါ့เนาะအဲ့အဲ့ဒါမျိုးလေးအဲ့ဒီအပေါ်မှာဘိုးကြီးအမြင်လေးကိုလည်းပြောပြပါဟုတ်ဟုတ်ဆရာအဲဒါကဘာလို့ပြလဲဆိုတော့ဒါကမင်းအွန်လိုင်းကြောက်နေတယ်ဆိုတာကိုပြတယ်အတူတူပဲဟုတ်ကဲ့အတူပဲဘာဖြစ်လို့ဆိုတော့အဲဒီတိုက်ပွဲတစ်ခုမှာပေါ့နော်တိုက်ပွဲတစ်ခုမှာမင်းအွန်လိုင်းအနေနဲ့ကြည့်မယ်ဆိုရင်တိုက်ပွဲတစ်ခုမှာသူကအဲသူ့ရဲ့စစ်သားတွေကအသေးခံသွားလိုက်တယ်ပေါ့နော်ဒီစကန်တစ်ခုမကြဖို့အတွက်ဒီတန်ရင်တစ်ခုမကြဖို့အတွက်အသေးခံပြီးတိုက်သွားတယ်ဆိုရင်ဒါတိသွားရဆိုရင်တော့သူကသူ့အတွက်လုံးရှုပ်ဘူးဟုတ်အဲရှင်းတယ်လေနော်သူ့အတွက်ရှင်းတယ်ဘာဖြစ်လို့ဆိုတော့အတိမခံမဲနဲ့ခုနလိုလက်နဲ့ချပြီးတော့တစ်ဖက်တော်လိုင်းတစ်ဖက်နဲ့ပူပေါင်းသွားရဆိုဒီကောင်ပြတ်တုတ်ပြီ။ဟုတ်ပြတ်တုတ်ပြီဆိုတော့အရင်ဆုံးဒါသူ့မိသားစုတွေဒီလက်နဲ့ချသွားတဲ့သူတွေကမိသားစုတွေကိုသူဖြည့်ရှင်းရတော့မယ်။ဟုတ်ဖြည့်ရှင်းအောင်လိုက်ချင်းလိုက်လေအခုကလက်နဲ့ချတာကလည်းအဲ့တွက်ကြည့်ပေါ့ဗျာဟိုအယောက်50ပေါ့နော်အခုဒါရှမ်းမြောက်ပါအယောက်50ကျော်လက်နဲ့ချတယ်အဲ့အယောက်50ရဲ့မိသားစုကဘယ်လောက်ရှိမလဲ။ဟုတ်အဲ့မိသားစုကသူဖြည့်ရှင်းရမှာဖြည့်ရှင်းရမှာဖြည့်ရှင်းရမှာဖြစ်တဲ့အတွက်အဲသူ့ကိုတစ္ဆာဖောက်သွားတယ်ဆိုပြီးတော့ဒါသူကတော့ตามหมายอยู่ไล่ไปหมายอยู่ပြီးရင်ဒီလူတွေကိုဘာမှခံစားခွင့်ပေးမှာမဟုတ်ဘူးဟုတ်ကြံခဲ့တဲ့မိသားစုတွေကိုလည်းဘာမှခံစားခွင့်ပေးမှာမဟုတ်ဘူးဟုတ်ကဲ့အဲ့ဆိုရင်အဲ့မိသားစုတွေကသူ့ပြဿနာရှာမှာလေဟုတ်တယ်เนาะအဲ့တော့သူတို့တက်တက်လုံးသူတို့ဒီစစ်တပ်ပေါ်မှာအလုပ်ကျွေးပြုတ်ခဲ့ကြတယ်ဒါပေမဲ့အခုလိုမျိုးသူတို့မတက်တာတဲ့အချိန်မှာသူတို့မြင်မှန်ရလို့ပဲဖြစ်ဖြစ်ပေါ့เนาะသူတို့အချိန်နေမကောင်းလို့ပဲဖြစ်ဖြစ်လက်နဲ့ချပြီးတော့ပူပေါင်းသွားတယ်ဆိုရင်ဒီဟာပေါ်မှာဟိုဒီတစ်ခုလေးကြောက်မလို့ငါတို့ဘာမှခံစားခွင့်မပေးတော့ဘူးအဲအဲ့လိုမျိုးဆိုလိုက်တာနဲ့ဒီမိသားစုတွေကကျင်းနေဆရာမရှိဘူးမကျင်းတော့ဘူးဒီကောင်ကိုပြန်စောတော့မှာပြန်ပြင်းတော့မှာပြန်ပြောတော့မှာပေါ့နော်အဲ့တော့အဲ့ဥစ္စာကိုကျင်းနေအောင်သူမှရှင်းရမှာတစ်ဖက်ကလည်းသူကကျင်းနေချက်ထဲရောက်သွားသူ့ကိုတိစ္ဆာဖောက်သွားလို့ဆိုရင်သူကအပြစ်တင်နေရချင်းတစ်ဖက်မှာကြောက်ရလေအပြစ်တင်လို့မရတဲ့အနေအထားတစ်ခုကိုတကြုံသွားမှာပေါ့နော်အဲ့တော့ကျဒီမိသားစုတွေပေါ်မှာသူကဖြည့်ရှင်းချက်တွေမျိုးစုံပေးရမယ်နောက်တစ်ခုကအခုကလက်နက်ချအញ្ញံခံပြီးသွားရင်အဲကျွန်တော်ကဟိုရှင်းပြလိုက်တာမဟုတ်ဘူးဟုတ်ဟုတ်အသက်ရှင်ခွင့်ပေးရလေနော်အသက်ရှင်ခွင့်ပေးတယ်ပေးပြီးရင်သူတို့ဘာလုပ်ချင်လဲပေါ့နော်အဲပြီးတော့ဒါရှမ်းမြောက်ပထမလိုင်းမှာဆိုရင်ဗျာ102ပထမလိုင်းမှာဆိုပြန်လှုပ်ပြရလို့အများကြီးရှိဟုတ်တယ်နော်အများကြီးရှိအများကြီးရှိတော့အဲဘာလုပ်ရလဲဆိုပြန်ရောက်လာပြီဆိုရင်သူကအေးယူပါတယ်ဟုတ်ရည်ရွယ်ရတယ်သူရည်ရွယ်ရောက်လာရောက်လာတဲ့လူကလေဟိုဒီဓာကစားကြီးဖြစ်စင်တော့ဆိုရင်ရောက်4000ကျော်တယ်အဲ4000ကျော်ယူသူရည်ရွယ်ပါမှာအစင်းစင်းရည်ရွယ်ပါမှာလွယ်ဘူးနော်ဘုံကျုပ်တွေဆိုရင်သူတည်တံပေးရဟုတ်ပြန်ဟုတ်တယ်အဲကျတော့အဲသူကဒီအရောက်အများကြီးကိုရည်ရွယ်ဖို့အတွက်ကိုဖြစ်စင်နေအများကြီးလောက်ရတယ်သူကဆုံခုံဖွဲ့ရတယ်အဲတတိကံကောင်းလုံးချက်ရုပ်ရေးရတယ်အမျိုးစုံပါနော်အဲဒီသူတို့ဖြစ်ခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့စစ်စေးမေးမြန်းတာမျိုးကနေအစုံအရေးယူတဲ့အထီးကိုသူကအများကြီးလောက်ရတယ်။တယောက်တည်းဆိုရင်တော့အများကြီးလောက်ရတာဗျာ။စုံကုန်ဖွဲ့ထားတာပေါ့နော်။စုံဖွဲ့ထားတာပေါ့အများကြီးလောက်ရတာ။ရင်တော့ဒါဗိုလ်ချုပ်အစင်းနောက်တယောက်ကိုသူတို့စုံကုန်ဖွဲ့မယ်အရေးယူမယ်ပြည်မှုထင်ရှားလို့အရေးယူမယ်ဆိုတဲ့အချိန်ထိစုံကွားနေပြီးတော့အရေးယူတဲ့အချိန်ထိကိုသူကလာပေါင်းများစွာအကြာကြီးလောက်ရတယ်။အခုသူကအဲ့လိုမလုပ်နိုင်ဘူး။ရောက်လာရင်ချက်ချင်းတည်တာပဲ။ချက်ချင်းပြည်မှုထင်ရှားတယ်ပေါ့နော်။အဲ့လိုပုံစံမျိုးကြီးဖြစ်လာတယ်။အဲ့ဒါလည်းဘာလဲဆိုဒီရေအတွက်အများကြီးပေါ့သူမထိန်နိုင်မသိမ်းနိုင်ဘူးပေါ့နော်။ဟုတ်ကဲ့။နောက်တစ်ခုကကျတော့သူကအဲ့လိုမျိုးလက်နက်ချအညံ့ခံလိုက်ပြီဆိုရင်သူကအဲလူအင်အားတူတက်ဆုံးရှုံးမယ်ဟုတ်တယ်ပြီးရင်လက်နက်အင်အားဆုံးရှုံးမယ်ဟုတ်ဒီအဖွဲ့တွေလက်နက်တွေပါယူကောင်းပါလေတော်လိုင်းအဖွဲ့တွေလက်နက်တွေပါသိမ်းပါလေအဲ့ဒါပြောလူအင်အားတူတက်တိုက်ပြီးမယ်လူအင်အားတွေလည်းဆုံးရှုံးတယ်လက်နက်အင်အားတွေလည်းဆုံးရှုံးတယ်သူထိန်းစေခြင်းနဲ့နေရာတွေဒေသတွေစခန်းတွေတက်ရင်းတွေဆုံးရှုံးတယ်ဟုတ်အဲသူတက်အရှုံးနေကြည့်ပဲနော်အဲ့နေရာတွေတော်လိုင်းတက်ဖွဲ့တွေရရသွားမယ်အဲပြောကြတော့ဒါအဲခုနလိုပေါ့ဒီလိုမျိုးဆုံးရှုံးသွားပြီးလို့မှခုနလိုပြန်ရောက်လာပြီဆိုရင်လည်းသူကအရေးယူရမယ်ရေးယူရမယ်ဆိုတဲ့အချိန်မှာသူကအဲခုနလိုအရေးအတွက်အများကြီးလက်ရေးယူရတာဖြစ်သလိုအဲပြီးတော့ဒါကြံတဲ့လူတွေအနေနဲ့ကြည့်မယ်ဆိုရင်လည်းသူကဒီအဖွဲ့တွေကပြန်ရောက်လာတယ်ပြန်ရောက်လာတဲ့အချိန်မှာအရေးမယူလိုက်ဘူးဆိုရင်ကြံတဲ့အဖွဲ့တွေကလည်းအဲ့ပုံစံတိုင်းလုပ်မှာဟုတ်တယ်ဟုတ်တယ်အဲဟာငါတို့အရေးမယူဘူးပေါ့နော်600ကောင်တွေတော့အရေးမယူဘူးငါတို့လက်ကြလိုက်ငါတို့လက်နဲ့ချလိုက်မယ်ပြန်ပြန်လာမယ်ပေါ့ဟုတ်တယ်နော်အဲ့လိုမျိုးပုံစံမျိုးလုပ်မှာဟုတ်ကဲ့အဲ့ထဲမှာမှာသူကထပ်ပြီးတော့ဂျင်းတဲ့ချက်တွေရောက်လာတော့သူ့အတွက်အင်အားမရှိတော့ဒီအင်အားတွေကိုသူကရေးမယူအောင်အောက်ခြေအဖွဲတွေပေါ့နော်အရေးမြောင်သူအရေးယူရဆိုရင်တော့မှသူတက်တွေပြောင်းပလိုက်တယ်ရာလူတိုးတွေလျှော့ပလိုက်တယ်အဲ့လိုလုပ်ပြီးတခြားနေရာတွေပို့တယ်တခြားတက်တွေကိုပို့တယ်အဲ့လိုပို့တဲ့ခါမှာအဲ့တက်တွေမှာသူကစီးလုံးမှုတွေပြက်ပြားကုန်ဟုတ်ဟုတ်ပြက်ပြားကုန်ဆိုတော့သူကကျန်တဲ့သူတွေက
ဒီဖြစ်စဉ်နဲ့မကြုံခဲ့တယ်ပေါ့နော်လည်းနဲ့မချခဲ့တဲ့သူတွေကတက်မှာကြံခဲ့တယ်လည်းနဲ့ချတဲ့သူတွေရောက်လာတယ်သူတို့နှိမ်ပါလေဟုတ်တယ်ဟုတ်ကဲ့ကျွန်တော်ကရှမ်းပြောင်းကလည်းနဲ့ချခဲ့တဲ့ကောင်းနေအဲကျွန်တော်ကတက်ဆောင်ဖောက်ခဲ့တဲ့ကောင်းနေပိုကောင်တွေလည်းပြောပါလေတရားမလားဟုတ်တယ်ငါတို့ဘာမှမလုပ်ပေးပဲနဲ့ငါတို့ကဒီတိုင်းဘာနဲ့တိုက်ရမှာလဲငါတို့လူကြီးတွေကိုယ်တိုင်ကငါတို့လက်နဲ့ချခိုင်းလို့ငါတို့ကချလာငါတို့စိတ်ကချကျင်တာမဟုတ်ဘူးဘာလို့အဲ့မှာပြဿနာတွေတက်ဟုတ်ကဲ့တက်လိုက်တက်သူတို့ချင်းချင်းကြားထဲမှာစည်းလုံးမှုတွေပြိုကွဲမယ်ငါကိုယ်ကနေကစည်းလုံးမှုကပြိုကွဲနေတာအဲ့လိုအခြေအနေမျိုးမှာပိုဆိုးမှာဟုတ်တယ်အဲ့တော့ကျတော့ तू ကဆုတ်လဲဆူစားလဲယူဆိုတဲ့အခြေအနေမျိုးလက်နဲ့ချအញ្ញံခံတယ်ဆိုတဲ့ဟာကြီးอ่ะဟုတ်ဟုတ်အဲ့တော့ဟိုတစ်ဖက်မှာခုနလိုပေါ့နော်ကျွန်တော်ပြောဆိုအသက်ဆုံးရှုံးသွားတယ်ဆိုရင်တော့မှသူ့တက်ကိစ္စမရှိဘူးဟုတ်ကဲ့ဘာလို့ဆိုတော့ तू ကြံခဲ့တဲ့မိသားစုကိုဟိုခန်းစားခွင့်ပေးမယ်ပြီးရတဲ့သူပေးလို့ရတဲ့ဘွဲတွေရှောက်ပေးမယ်ဘယ်ကောင်မတန်းဝင်နေရမလားအာသူရဘွဲတွေအဲပြီးရင်ချီချူးကုံမြူတွေဒါမျိုးတွေရှောက်ပေးပြင်မယ်သူ့တက်ဘာမှမဖြစ်ဘူးပြီးရင်ရိုးပြလေးကိုမြေမြုပ်ပေးမယ်အဲအရိုးပြလည်းမှန်ညင်မှမှန်ပဲဗျာလူရုံရေဟုတ်ပြီလားအဲဆိုသူ့တက်အဲ့ဒါရှုံးမရှိဘူးဒါပေမဲ့လက်နှချအញ្ញံခံတဲ့ဟာကလက်ရှိအချိန်မှာသူ့တက်အကြောက်ဆုံးအရာပဲဟုတ်တယ်နော်အဲအဲ့ကြောင့်မလို့သူကအခုလိုမျိုးလက်နှချအញ្ញံခံတိုင်းမဖြစ်ဘူးတမှုတွေကိုအခုလိုမျိုးတော့အဓိကကြည့်ချက်ကိုကဲပါဆိုပြီးတော့ဒါမျိုးတွေပြောနေရပါဘူးအဲ့တော့ဒါကကျွန်တော်တက်ကောင်းတဲ့အရာပဲဟုတ်ပါဘူးနောက်တစ်ခုကကျွန်တော်တို့ဒီအတင်းအဓမ္မစုဆောင်းထားတဲ့ဟိုတက်သားတွေပေါ့နော်ဒီတက်သားတွေကိုခွင့်မပေးတဲ့အပေါ်မှာဘလို့မြင်လဲเนาะဟုတ်တယ်เนาะအဲ့ဒါလည်းတွေ့ရเนาะဒါပတ်စင်1နှစ်3နှစ်ဆင်းလာပြီเนาะပတ်စင်1ဆင်းတဲ့အချိန်မှာခွင့်နေမပေးဘူးပြီးရင်တို့ဝင်ခဲ့တဲ့နေရာပေါ့เนาะတို့စစ်တပ်ထဲမှာတို့စုလိုက်တဲ့နေရာတို့ရဲ့အဲဟိုနေမြေပေါ့เนาะအဲ့လိုနေရာမျိုးတွေမှာပြန်ပြီးတော့တာဝန်မပေးဘူးပေါ့เนาะပြီးရင်ခွင့်နေမပေးဘူးဆိုပြီးတော့သိရတယ်အဲ့ဒါလည်းဘာလဲဆိုအဲ့ဒါလည်းကြောက်တာပဲလည်းကြောက်တာဘာကြောက်တာလဲဆိုထွက်ပြေးมาကြောက်တယ်တို့အတွက်ကူမတိုက်ပြေးมาကြောက်တယ်ဘာလို့ဆိုဒီလူတွေက तू อ่ะအဲဆိုတော့ဆရာအများစုပါပေါ့เนาะအာသူတို့အတင်းအရမစူဆောင်းလို့သာဝင်လာတာသူတို့ရဲ့စိတ်တက်ခံယူခြင်းနဲ့သူတို့အတွက်ဝင်တိုက်ပြတာမဟုတ်ဘူးစစ်တပ်အတွက်ကိုဝင်တိုက်ပြတာမဟုတ်ဘူးအဲကြောင့်သူတို့ကအခွင့်အရေးရလင့်ပါလေလင့်ပါအခုအချိန်နေကဒီတက်သားတစ်ကိုမပြောနဲ့သူတို့စစ်တပ်ထဲမှာရှိနေရဒီခုနလိုပေါ့အရင်တည်းကစစ်သားဖြစ်နေတဲ့သူတွေကိုတော့မှအခုချိန်မှာခွင့်မပေးတော့မိသားစုတွေဆိုလည်းပြန်ခွင့်မပေးဘူးစစ်သားတွေဆိုလည်းပြန်ခွင့်မပေးဘူးခွင့်ဆိုတာသူတို့အတွက်ဘာမှမသိတော့အဲ့ဒါပါလေဆိုအဲ့ဒါမယုံလို့ပဲစစ်တပ်ကြီးအချိန်နေမကောင်းတော့ဘူးတက်ထဲမှာအဆင်မပြေတော့ဘူးဝင်တိုက်ခံရတဲ့တက်တွေအကုန်ကြကုန်တယ်အကုန်လုံးဒါဦးစားကွဲကုန်တယ်ပေါ့နော်အတန်းကိုဦးစားကွဲကုန်တယ်အဲ့ကြအဲ့လိုအနေထားမျိုးမှာအကုန်လုံးကအခွင့်အရေးရပြေးမှာပြေးမှာဆိုတော့တက်ထဲမှာလည်းအဲ့လိုမျိုးလေးအမြဲတမ်းခွင့်နေတင်းနေကြအဲမိသားစုတွေအကြောင်းပြတယ်ပေါ့နော်အဲ့လိုမျိုးတင်းနေကြတကယ်သာပြေးကြည့်ပြေးမှာအဲ့ဟာကိုသိလို့လေသူကချုပ်ထားချုပ်တော့သူ့ရဲ့စစ်သားတွေကိုတော့မှသူကချုပ်ထားတယ်ဆိုရင်အခုမှတင်းတန်းဆင်းလာပြီးတော့သူတို့အလုံးမတူပဲနဲ့ဆုတ်ထားပါရဲ့ဆိုတဲ့လူတွေကိုခွင့်ပေးဖို့ဆိုတာလုံးဝကိုမဖြစ်နိုင်ဘူးပေါ့နော်ဒါလည်းဗာလဲဆိုရင်ဒါခုနကျွန်တော်ပြောသလိုပေါ့ तू အဲ तू ရဲ့အင်အားတွေနည်းလာလေအင်အားနည်းလို့မှ तू ကဒီလိုမျိုးအင်အားတွေထပ်စုတယ်စုတဲ့ထဲမှာဘာမှမထူးစိတ်ပညာသင်ပေးပြီးတော့ပြန်လွတ်လိုက်ရမယ်ဆိုရင် तू တက်ချင်းနေမကောင်းဘူးဟုတ်လားမလားဒီတက်ဖွဲ့တွေကလည်းအခွင့်အရေးရနေလက်မှာအဲကြတော့သူ့အတွက်ကူမတိုက်ပေးမှကြောက်တယ်ထွက်ပြေးမှကြောက်တယ်ပေါ့နော်ဒါကလည်းဒီခွင့်မပေးဘူးဆိုတာကလည်းမင်းအောင်လည်းစစ်တပ်ကဘလောက်တောင်ကြောက်နေပြီလဲဆိုတဲ့ဟာကိုပြရတယ်အတူတူပဲဟုတ်ကဲ့ဟုတ်ကဲ့အဲနောက်တစ်ခုကကျွန်တော်တို့ဟိုပါပေါ့လပကတိုင်မှုပေါ့အချိန်ပြောင်းပေါ့နော်တိုင်မှုတွေရတယ်ဟုတ်အချိန်ပြောင်းဖြစ်နေတဲ့အပေါ်မှာဟုတ်ပြောပြပြီပေါ့ဟုတ်အဲတိုင်မှုတွေအချိန်ပြောင်းဖြစ်တာဆိုင်အဆန်းတော့မဟုတ်တော့ဟုတ်ကျွန်တော်ဒီခုနောက်ပိုင်းမှာတိုင်မှုတွေချိန်နေတမမှုတွေချိန်နေဗျာမှုတွေချိန်နေဒါဗျာမှုအစင်းတော့ကထားလိုက်အောင်တိုင်မှုတွေပေါ့နော်ပြင်ချစီယုံဘောကယာရုကြီးပိုင်းတွေချိန်ပြောင်းနေလုပ်တယ်ပေါ့နော်အချို့ဖွဲ့ဆိုရင်ထောင်ချပစ်တယ်ချို့ဖွဲ့တွေအရင်အားပို့တယ်ချို့ဖွဲ့တွေအခုဆိုဖြုတ်လို့တက်လို့စစ်စစ်ခံနေရပြီအဲ့လိုနေသားမျိုးတွေသူတောက်လျှောက်လုပ်လာတယ်ပေါ့နော်အဲ့ဒီဟာကလည်းဘာကိုပြတယ်လဲဆိုတော့စစ်တက်ကြီးကမင်းအောင်လိုက်ကြိုက်တယ်လို့လုပ်ဘလုံးမအရှိန်မပြေတော့ဘူးဆိုတဲ့ဟာကိုပြတယ်နေအတူတူပဲဟုတ်တယ်နော်အဲ့လို့ဆိုတော့ရှေ့လူတယောက်သူထားလိုက်တယ်အဲ့လူတယောက်ကသူ့အတွက်သူပြောတဲ့အတိုင်းမဖြစ်ဘူးသူခိုင်းတဲ့အတိုင်းမလုပ်ပြနိုင်ဘူးဆိုရင် तू နောက်လူတယောက်ထားမှာအဲ့လူကလည်းသူ့အတွက်အဆင်ပြေလောက်မယ်ထင်တဲ့လူကို तू ကထားမှာအဲဒီနေရာဒီဒေတာရဲ့အကြောင်းကိုသိရမယ်တော့အဲဒီနေရာဒီဒေတာကိုကောင်းအောင်ထိန်းသိမ်းနိုင်ရမယ်ပေါ့နော်အဲအဲ့လိုပုံစံမျိုးနဲ့ပြပြီးတော့ तू ကအဲအဲ့လိုပုံစံမျိုးတွေးပြီးတော့ तू ထားတာဒါပေမဲ့ तू ထားသမျှလူတိုင်းကအကုန်လုံးကအဆင်မပြေဘူး तू ထားလိုက်တဲ့တိုင်းမှန်သမျှကလည်းအချိန်ကြီးမကောင်းဘူးအခုဒါလေးလေးတော့ပါဆိုဘယ်တော့မှမသိဘူးချိန်နေတာတတ်မှာမဟုတ်ဘူးသိရမလား तू စိတ်ကြိုက်ကို तू စိတ်ကြိုက်ကိုချိန်နေတာဟုတ်တယ်ချိန်နေတာချိန်နေတော့ကြတော့ဒီဥစ္စာကိုကြည့်မယ်ဆိုရင်လေ तू ဘယ်လောက်ပဲချိန်ချိန်ပေါ့နော်ဟုတ်ကဲ့သူ့ရဲ့လူတွေက तू စိတ်ကျဉ်တ်အောင်အော်အမမဆွမ်းဆောင်နိုင်မှုဖြစ်နေတာပေါ့နော်တကယ်တမ်းတော့သူတို့စစ်တက်ကြီးကမဆွမ်းဆောင်တာမဟုတ်မဆွမ်းဆောင်နိုင်တော့တာပေါ့နော်ပြောရမှဆိုတော့အဓိကတော့အဲ့ဒါဒီဘက်ကတော်လိုင်းတက်ဖွဲ့တွေရဲ့ဆွမ်းဆောင်ရင်မြင့်လာတယ်ပါတယ်ဟုတ်ဟုတ်ပါတယ်ဆိုတော့ကျွန်တော်ဒီဘက်ကတက်ဖွဲ့တွေကစိတ်တကြမသွားဘူးဆက်ပြီးတော့ပို့ပြီးတော့ဆွမ်းရည်တွေပိုကောင်းလာတယ်ပြီးတော့အရင်ကနဲ့မတူတဲ့တိုက်ပွဲပုံဖော်နည်းတွေပုံဖော်လာနိုင်တယ်စစ်ပြူပါတွေပိုကောင်းလာတယ်တိုက်လိုက်တဲ့တိုက်ပွဲတိုင်းမှာအနိုင်ရတဲ့ဟာတွေကပိုများလာဟုတ်တယ်နော်ပိုများလာတော့စစ်တက်မှာသူကထုံးစံမယ်လေဟိုသူ့ကိုထိန်းခိုင်းထားတဲ့နေရာဒေသတစ်ခုအဆင်မပြေတော့ဘူးဆိုရင်
ไอ้เนี่ยตะคูอ่ะนี่ด่าน้อตีเนี่ยเอาด่าช่วยมั้ยด่าหมูจองทุไล่มั้ยไอ้เนี่ยตัวกูน้อแท้อติกูเทมอ๋อแล้วอ่ะแหละตู้ตัวอิ่มเปียหลอกบล่ะดีกว่าก็ไถ่ไหนหลอกบาดิเอ๊ะมีเชียร์กองจี้ท้าเนาะเปล่าเชียร์กองไม่ไถ่ไหนรู้บาผิดซะแล้วใช่ล่ะเอ๊ะเออมีอย่างหลอกมธุไอ้กองแหละไอ้หลูไอ้เชียร์กองหลูก็มาแล้วมันเลยแกก็ตู้หลูดิเยဒါဆွဲဆောင်ရည်ဆိုတာတဲ့ကျွန်တော်ဒီဘက်ကတော်လိုင်းအဖွဲ့ရဲ့ဆွဲဆောင်ရည်ပူပူကြီးမြင့်လာတယ်စစ်တပ်ကငဟူနဲ့မှဆိုင်သိပါတယ်အချင်းကြီးကဆိုးဆိုးဝါးဝါးနဲ့အခုလိုနှိမ့်ကြလာနေတဲ့အနေထားမှာဒီဘက်ကအဖွဲ့တွေကမြင့်တက်လာတော့ကြတော့သူတို့ဘလို့ပဲချင်းချင်းဘယ်ကောင်ကြီးပဲလာလာဘလို့တိုင်းမှုမကလို့ပဲအရင်တော့ဗေဒီတာကိုဘလို့ပဲကြွန့်ကျင်ငယ်ကြွန့်ကျင်ငယ်အခုကခံနေရတာကြီးပဲပေါ့နော်အဲ့တော့သူတို့တော့အလုပ်ဖြစ်မှာမဟုတ်ဘူးဒါကလည်းကျွန်တော်တော်လိုင်းအတွက်အားရစရာချက်ပဲဟုတ်ကဲ့ဟုတ်ကဲ့တော့အားရစရာကြီးပဲပြောနောက်တစ်ခုကဒီဟိုအားရစရာတစ်ခုထပ်မေးဦးမှာပါဒီချောင်းကြီးရဲစခန်းဟိုပါပါတက်ရင်ဟိုရဲတက်ရင်မူလာပါတယ်သူကအတန်စခန်းမူလာဟုတ်ဟုတ်သူ့ရဲ့အတန်ဖိုင်နေပါကြောင်းတက်လာတယ်နော်ဟုတ်တယ်အဲကျောင်းတော်လိုင်းတက်ဖွဲ့တွေကသူစီကိုဖုံးဆက်ဖုံးဆက်ပြီးတော့အပူပေါင်းမှုအတွက်ပေါ့နော်အလင်းဝင်မှုပူပေါင်းမှုအတွက်ကိုသူစီယုံနဲ့စကားပြောတယ်ပေါ့နော်အဲပြန်ပြောတဲ့ချိန်မှာလည်းသူဟိုဘက်ကနေပြန်ပြောရဲစကမ်းမှုပေါ့နော်အဲဒါရဲသူဖုံးဆက်တဲ့သူကလည်းရဲရတယ်သူကအဲနည်းနည်းခံကြက်လွဲတယ်လို့ကျောင်းမြင်တယ်ပေါ့နော်မြင်တယ်အဲသူ့ကိုမိသားစုနဲ့သူ့ကိုချင်းချောက်တယ်လို့သူကထင်နေတာဒီဘက်ကတော်လိုင်းတက်ဖွဲ့တွေကပြောတာအဲစကမ်းမှုမှလည်းပေါ့နော်ရဲမွေးမှလည်းမိသားစုရှိတယ်ပေါ့နော်အဲစကမ်းပေါ်မှာမိသားစုတွေလည်းရှိနေရပဲပေါ့နော်ကမှအဲ့မိသားစုရဲ့ဘဝကိုကြည်ပါအဲ့မိသားစုရဲ့မျက်နှာကိုငှဲ့ပါပေါ့နော်ဒီလိုမျိုးပြောချင်တာတော်လိုင်းအဖွဲ့ကအဲ့အဲ့ဒါကို तू ကတလွဲထင်ပြီးတော့ဖြောင်းပြပေးနေတာပေါ့ဖြောင်းပြပေးနေအဲ့ဒါကို तू ကတလွဲထင်ပြီးတော့သူ့ကိုမိသားစုနဲ့လာချင်းချောက်တယ်ပေါ့အဲအဲ့လိုထင်ပြီးတော့ तू ကကျွန်တော်မှလည်းမိသားစုရှိရမဟုတ်ဘူးပေါ့နော်ခင်ဗျားတို့မှလည်းမိသားစုရှိတယ်ပေါ့နော်ဒီရွာထဲမှာဒီသူတို့နားမှာရှိတဲ့ရွာပေါ့နော်အဲ့ရွာထဲမှာဘယ်သူကဘာဆိုတာ तू သိတယ်ပေါ့အဲဘယ်သူကတော့ PDF ရဲ့မိဘအဲဘသူကတော့ PDF ရဲ့မိသားစုသူကတော့ပြန်ချင်ပြန်လုံးမယ်ပေါ့အဲပြောချင်တာအဲဆိုတော့သူ့ကိုမိသားစုနဲ့လာမချင်းချောင်းနဲ့အဲသူကလည်းပြန်လုံးချင်လုံးလို့ရတယ်အဲအဲ့လိုမျိုးပြန်ပြီးတော့ပြောတာပါတော့စကားပြောတာကတော့ဟိုဟာဖြစ်ပါတယ်ဟုတ်ကဲ့အဲကောင်းကောင်းမွန်ပုံစံမျိုးပါပဲဒါပေမဲ့ကျွန်တော်ဘက်ကအဖွဲ့တွေကလည်းအဲသူတို့ကိုမဖြစ်တင်တာမဖြစ်အောင်ဆိုတဲ့ပုံစံမျိုးနဲ့သူကပြောပြပူပေါင်းလိုက်ပါဟုတ်တယ်ဒီရွာကိုကျွန်တော်ပြန်ကာကွယ်လို့ရတယ်မှန်တယ်မှန်တယ်ဟုတ်တယ်ကာကွယ်ရဘယ်သူစီကကာကွယ်အောင်မင်းတို့စီကနေကာကွယ်နေရတာအခုဟုတ်တယ်ဟုတ်လားရဲတို့စစ်သားတို့စီကနေပြီးတော့ဒီကြေးရွာတွေကကာကွယ်နေရတာဟုတ်တယ်ဒီတန်နေခံနေရတာဟုတ်တယ်ဟုတ်တယ်အဲ့တခုမှဒါ PDF ကမီးရှို့ဖျက်ဆီးခဲ့တယ်ဆိုတဲ့ရွာမရှိဘူးဗျာ PDF ကဘုံကျဲလိုက်တာမရှိဘူးဗျာတရားမလားစစ်တပ်ကပဲလာပြီးတော့လေနဲ့ဘုံကျဲလိုက်လို့ဘယ်နှမအင်ဂျင်ဗနီယာပျက်စီးသွားပြန်ပြီဟုတ်ကဲ့စစ်တပ်ကစစ်သားတွေမီးရှို့လိုက်လို့ရွာလုံးကျဘလို့မီးလောင်သွားပြန်ပြီဒါမျိုးတွေပဲဖြစ်နေရလေဟုတ်တယ်အဲ့ကြတော့အဲ့လိုမျိုးအဖြစ်တွေကင်းဝေးဖို့အတွက်ကိုဒီစစ်သားတွေဒီဘက်ကိုပါလာဖို့အတွက်ဒီတော်လိုင်းတက်ဖွဲ့တွေကစီယုံတာအစီယုံတာကမှသူကတလွဲခံယူချက်ပေါ့လေနောက်တစ်ခုက तू ပြောသွားရရှိတယ် तू ကပါလဲဆိုတော့ तू ကဟာလူကတက်တက်မှတခါလဲတေးရတာပေါ့အဲ့တော့ကျတော့ကျွန်တော်ကတေးရင်တော့မှဂုံသိက္ခာရှိရှိတေးမယ်ပေါ့နည်းမယ်အဲ့ဒါဂုံသိက္ခာရှိတာမဟုတ်ဘူးအဲ့ဒါဆိုတော့ဟုတ်တယ်သူတို့အသုံးချခံဖြစ်နေရဆိုတော့နားလေရမှာဟုတ်တယ်ပြီးရင်သူတို့မှရွေးချယ်စရာရှိတယ်ရွေးချယ်စရာရှိတယ်ဆိုတော့ PDF ကဒီလောက်သဘောကောင်းနေလို့သူတို့မှရွေးချယ်စရာရှိတာအဲ့ဒါပြောပေါ့သိရမလားဟုတ်တယ်အတကယ်ကိုဟုံးဂျင်းဒိုင်းဝမ်းနဲ့ချပြီဆိုတဲ့ခါကျရင်သူတို့ကဘာမှတော့ရွေးချယ်စရာမရှိဘူးဟုတ်ကဲ့သူတို့မိသားစုတွေကသူတို့ရဲ့ယောက်ျားတွေရဲ့ဆုံးဖြတ်ချက်အမှားလို့အခုဆိုနာကားကုန်ဟုတ်ကဲ့အဲ့စကမ်းကအခုသူတို့ပြောရတဲ့အတိုင်းပဲပေါ့နော်စစ်တပ်ကဒီရင်နဲ့ဝိုင်းတွင်းနဲ့ပုံလာကျဲသွားတယ်အဲ့စကမ်းမှာရှိရမိသားစုတွေရောရဲတွေရောဟုတ်ဒါဘွားပြောင်းကုန်ကြရတယ်ပေါ့နော်အဲ့တော့ကျတော့ तू ရွေးချယ်မှုမှားခဲ့တဲ့အတွက် तू အခွင့်အရေးရခဲ့တဲ့အတိုင်းမရွေးချယ်ခဲ့တဲ့အတွက် तू တို့မိသားစုတွေနဲ့ तू တို့အခုလိုမျိုးအဖြစ်ဆိုးကြုံရတယ်ပေါ့နော်အဲ့ဆိုကျွန်တော်အဲခံယူချက်တလွဲတွေမှထားကြဖို့ဟုတ်တယ်ဆိုတော့ပြည်သူ့ဘက်ကိုရက်တည်တာအပြည်သူကာကွယ်ပေးနေတဲ့အဖွဲ့တွေနဲ့ပူးပေါင်းတာအဲ့ဒါကိုသူတို့ကဂုံယူရမှာမှန်တယ်သူပြောတယ်ခုနလိုတည်သွားတယ်ဆိုတဲ့ဟာသရွေးကပက်လက်မျိုးနဲ့တည်ခြင်းမျိုးဟုတ်တယ်ကျွန်တော်ကအခုဘယ်သူ့ကိုမေးကြည့်လိုက်မေးကြည့်လိုက်သူတို့တည်တာဝမ်းနာလားဝမ်းနေလားဆိုရင်ဝမ်းသာတယ်ပဲပြောကြတာဟုတ်တယ်အကုန်လုံးကဟုတ်တယ်ပြည်သူတွေကဟုတ်တယ်ပြောကြတာအကြောင်းပြဒီခြေရာတွေကိုပဲသူတို့တွေနိုင်တဲ့စီးနေလောက်ကြတယ်ဟုတ်တယ်အဲတခုခုဆိုခုနသူတို့ပြောသလိုပေါ့လေဒါသူကတော့မှစကားနည်းနည်းကောင်းကောင်းပြောသွားသေးရဲ့ဟုတ်ကဲ့မင်းတို့ငါ့ကိုလို့ရင်ငါမင်းတို့ရဲ့မိသားစုတွေကိုပြန်လုံမှာပေါ့အဲအဲ့ဒါကောင်းကောင်းပြောသွားသေးရဲ့တကယ်ရှေ့မှာဖြစ်စင်နေအများကြီးရှိတယ်ဟုတ်ငါတို့လာလို့ပြန်လုတ်တယ်ဆိုလို့ပြီးတော့ဒါရွာတွေကိုပစ်ထဲတာတွေပြန်မလာလက်လက်ကြီးနဲ့ထုတာတွေအဲ့လိုမျိုးဟာတွေအများကြီးရှိတယ်အဲကြတော့ဒီစိတ်တွေကဒါမထားသင့်တဲ့စိတ်တွေဟုတ်တယ်ဒီလူတွေအနေရကင်းမှုအတွက်ကိုသူ့မှာတော့ပိုပြီးတောင်းဝင်ရှိသေးတယ်သူ့လောက်ငယ်သားတွေအနေရကင်းမှုသူ့လောက်ငယ်သားတွေအသက်ရှင်သန်ခွင့်ရဖို့ပြီးရင်သူ့မိသားစုအသက်ရှင်သန်ခွင့်ရဖို့သူ့မှာအများကြီးတောင်းဝင်ရှိတယ်အဲကြတော့ तू ကတလွဲတောင်းဝင်ယူသွားတယ်တလွဲခံယူချက်ကြီးနဲ့ပေါ့နော်ဟောလာတည်ရင်တစ်ခါပဲတည်ရအောင် तू ကောက်ကောင်နဲ့တည်ခြင်းမတည်ခြင်းမတည်ခြင်းမလေးဟုတ်လား तू ကောက်ကောင်နဲ့ပူပေါင်းခြင်းပူပေါင်းခြင်းမှာပေါ့ဟုတ်တယ်ဟုတ်တယ်ဒါပေမဲ့ဒီဘက်ကအဖွဲ့တွေကအလုံးမဟုတ်ဘူးဟုတ်တယ်ဒီတိုင်းတက်ဖွဲ့ကတော့ဆက်သွယ်တယ်ပြောပြတယ်နားချတယ်မိသားစုကိုပြန်ကြည့်ပါလို့ပြောတယ်ဒါ ਉਹ ပဲသူတို့ကိုဒါခုနလိုရန်ဆတဲ့လိုထင်ပြီးတော့သူခံယူချက်တလွဲတွေပြောတယ်ပေါ့နော်ပြောပြီးတော့သူခေါင်းမာမာနဲ့နေသွားတယ်နောက်ဆုံးအဲ့စကန်ခုနလိုမျိုးပြကြသွားတယ်ပေါ့နော်ပြကြသွားဆိုတော့ပို့ပြီးရင်နာစရာကောင်းတာက
ဟိုသူတို့အကူပါလေဆိုတော့သူတွေကပဲလာပြီးပုံကျဲပြန်ပြီးတက်သွားတာပဲเนาะပြန်ပြီးပုံကျဲဘုံလေးကကြီးကြီးပဲအခုသိသွားတာပေါ့သူရမှာပါသူရပွဲတွေပါလေเนาะသူရပွဲတွေပါလေဒါပေမဲ့ဟိုသူရပွဲရပြီးတော့ဟိုကအမြတမ်းဝေရမယ်မိသားစုကပါသွားတော့မတန်နိုင်ဘူးပေါ့เนาะဒါအဲဒီလိုမျိုးကြီးဖြစ်သွားတာစိတ်ကောင်းလားဆိုတော့လည်းမကောင်းဘူးပေါ့เนาะတကယ်ဆိုရင်ကျွန်တော်တို့ကအားမလို့အားများဖြစ်တာဟုတ်တယ်ဟုတ်ဒီကနားထောင်နေနေဟာကွာဘာလို့အဲ့လိုတွေတွေးနေတာလဲပေါ့เนาะဟာကွာမင်းကွာတလွဲခံယူချက်တွေပေါ့เนาะဟာဟာကွာဒါလေးပူပေါင်းလိုက်တော့ဘာဖြစ်မှာလဲပေါ့เนาะဒီဘက်က PDF တွေကကောင်းမွန်ရှုတာနဲ့ပြောတာရှားစံပေးတဲ့ပုံစံတော့မဟုတ်သေးဘူးကျွန်တော်က2နာရီထိစောင့်မယ်เนาะအဲအဲ့တော့တင်မှာဒါရဲမွေးဆုံးဖြတ်ပါပေါ့เนาะအဲ့လိုပြောပြီးတော့အာကျွန်တော်ဆုံးဖြတ်ဆရာမလို့ခင်ဗျားတို့ပဲဆုံးဖြတ်ပါညာပေါ့เนาะလာရင်တော့သူကလည်းချမယ်ဆိုတဲ့ပုံစံမျိုးနဲ့ဘယ်ခံနိုင်မှာလဲဆရာကြီးရဲလေဗျာဟုတ်တယ်ဟုတ်တယ်ဟုတ်တယ်တကယ်ချကြည့်မခံနိုင်ဘူးမခံနိုင်ဘူးမခံနိုင်ဘူးပြီးရင်ကျွန်တော်တို့ဒီဘက်ကတပ်ဖွဲ့တွေကစိတ်တဲ့အင်အားအကုန်လုံးတာလုံးနေတာနိုင်လို့စိတ်ပြင်းထန်နေတာတိုက်လို့ခိုက်လို့စိတ်အရန်ပြင်းထန်နေတာဟုတ်တယ်အဲ့လိုနေထားမျိုးနဲ့ခုနလိုမိဂျုံမောင်းပြက်နဲ့ဟုတ်တယ်ဘယ်လိုလုပ်ခံချနိုင်ပါလဲဟုတ်တယ်ပြီးတော့ကျတော့ရဲဆိုတာစစ်တပ်ရဲ့ခိုင်းဘက်ဟုတ်ဆိုတော့စစ်တပ်ကသူကအဲဘယ်လိုပြောမလဲဟိုတခုခုသားတော့လေချောင်းပြစ်ကိုအတူတူပေးရမယ်ဗျစစ်တပ်စကန်တခုကိုလည်းပေးရမယ်ရဲစကန်တခုကိုလည်းပေးရမယ်ဟုတ်တယ်ရဲကိုမပေးဘူးစစ်တပ်စကန်ကိုပေးတာဟုတ်တယ်အဲဒါလေးသူတို့သိဖို့လိုတယ်သူတို့တစ်စိမ့်နှိတ်သဘောထားတာဗျာတလားသူတို့နှိမ်ချတာလားဟုတ်တယ်အဲအဲ့လိုဟာမျိုးမှာသူတို့ကဘာဖြစ်လို့အဲ့လောက်ကြီးတိတသက်ရှိပြနေတာလဲကျွန်တော်စဉ်းစားလို့မရဘူးနော်ဘာဖြစ်ဖြစ်ဒါကတော့တလိုင်းတက်ဖွဲ့တွေရဲ့ကျွန်တော်ဒါစိတ်တက်ကောင်းတဲ့ဟာတွေကိုလည်းမြင်လိုက်ရတယ်အဓိကတော့သူဂျွာအတွက်လည်းသူတို့တံပိုးထားတယ်ပြီးရင်တစ်ဖက်ရန်သူရဲ့အသက်တွေမိသားစုတွေရဲ့အသက်တွေကိုလည်းသူတို့တံပိုးထားတယ်အဲ့အတွက်ကိုသူတို့နောက်ဆုံးချိန်ထိအခွင့်အရေးပေးပြီးတော့ကမ်းလှမ်းတာမျိုးတွေလုပ်ခဲ့တယ်ဒါကတော့ဒါကျွန်တော်တို့တကယ်ချီးကျူးရမယ်အာကျွန်တော်တော်လိုင်းတက်ဖွဲ့တွေရဲ့တကယ်စိတ်တက်ကိုမြင်လိုက်ရတယ်ပေါ့နော်ဒါလည်းကျွန်တော်တော်လိုင်းအတွက်တကယ်အားရစရာလေးပဲဟုတ်ကဲ့ဒီလိုအားတက်စရာလေးပြောပြပြီးလို့လဲကျေးဇူးတင်ပါတယ်အများကြီးတန်းပြောမှာကျွန်တော်ကျေးဇူးပါဆရာဟုတ်ကဲ့